သူ step 1မှာဘယ်သွားလဲ step 2ဘယ်သွားလဲ step တွေနဲ့အကုန်ပြောပြပေးမယ်ဒီမှာ step 19မှာဆိုရင် photo ရွေးပေးတာတွေ step 20မှာဆိုရင်ဒီ photo လူတိုင်းမှာတငယ်ချင်းအပေါင်းအသင်းတွေရှိကြမယ်အဲ့တငယ်ချင်းတွေအဖွဲ့ထဲမှာလူတစ်ယောက်က IT နည်းပညာကိုသူကအဲ့အဖွဲ့ထဲမှာသူပိုတိပိုတက်ဖြစ်နေမယ်အဲ့တယောက်ရှိကိုကျန်တဲ့လူတွေကတခုတစုံဆိုရင် Facebook ကိစ္စဖြစ်ဖြစ် WhatsApp ကိစ္စဖြစ်ဖြစ်သူတို့ personal ကိစ္စနည်းပညာနဲ့ပတ်သက်တဲ့ personal ကိစ္စတွေအကုန်လုံးဖုန်းဆက်ပြီးမေးမယ်တာကြီးဟိုဟာလေးလုပ်ပေးပါအောင်ဒီဟာလုပ်ပေးပါဟိုဟာဘယ်လိုလုပ်ရဒီဟာဘယ်လိုလုပ်ရလဲအဲ့ဒါကို day life မှာမေးရင်ပြဿနာမရှိညတစ်ကောင်မှာဖုန်းဆက်ပြီးမေးတဲ့ situation တွေကြုံနေမယ်ကဲပြီးကြုံခဲ့တယ်ဆိုရင်အဲ့ဒါလေးကိုဘယ်လိုကြုံခဲ့လဲတင်လို့ sharing လုပ်လို့ရတဲ့ကိစ္စဆိုရင်comment မှာမှန်ခဲ့ပြီပေါ့ဒါ knowledge ပေါ့နော်အဲ့လိုလူတွေတက်ကိုနီလန်ကောင်းလေးတစ်ခုရှိပါတယ်ဗျအခုတင်တို့ကမှကိစ္စတစ်ခုလုပ်ခိုင်းမယ်problem solving လုပ်ခိုင်းမယ် calculator နဲ့တစ်ခုရှင်းခိုင်းမယ်ဒါမှမဟုတ်လည်း WhatsApp တစ်ခုတည်းဝင်ပြီးတော့ဘယ်လိုဖြေရလဲဘယ်လို form ဖြည့်ရလဲဆိုတော့ကျွန်တော်တို့သူတို့ကိုလုပ်ပြဖို့တော်တော်လေးခဲရင်းနေသူတို့ရှင်းပြရင်ကိုတိတဲ့ဟာတစ်ခုသူတို့ရှင်းပြကနေကြနားလည်မှုတွေလွဲကြတယ်အဲ့ဒါမျိုးတွေအကောင်းဆုံးနည်းလမ်းနဲ့ဘယ်လိုဖြေရှင်းရမလဲဆိုတာကိုအခုကျွန်တော်ပြပေးမယ်နော်ပထမဦးစွာတင်တို့ဆက်ထဲမှာ step recorder ဆိုတာရှိတယ်ပေါ့ step recorder ဒါ Windows 10နောက်ပိုင်း Windows 8မှာပါလာတော့မသိဘူးเนาะ Windows 10နောက်ပိုင်းမှာတော့ရှိတယ် Okay ဒါလေးနှိပ်လိုက်မယ်နှိပ်ပြီးပါပြီဆိုကျွန်တော် step button ကိုနှိပ်လိုက်မယ် step button ကိုနှိပ်လိုက်ပြီဆိုတာ ਨੇ ကျွန်တော်အခုလုပ်မယ့် step တွေအကုန်လုံးကိုသူကမှတ်ယူတော့မှာပါကောင်းပြီအခုဒီမှာသွားမယ်သွားပြီးတော့ကျွန်တော် reimagine home.ai နှိပ်လိုက်မယ်ကောင်းပြီဒီ website တွေကိုဝင်အောင် sample လေးပြရမှာเนาะအဲ့ထဲမှာသွားပြီးဒါလေးပိတ်လိုက်မယ် step button ကိုနှိပ်လိုက်မယ် upload image ကိုနှိပ်လိုက်မယ်အိမ်ပုံစံလေးကိုထည့်လိုက်မယ် continue နှိပ်လိုက်မယ်နှိပ်လိုက်ပြီဆိုသူ load တင်သွားမယ်ဆိုဒီ step ဒါ sample ပေါ့နော် sample ပြောတာဒီလိုမျိုးကျွန်တော်အခုနှိပ်လိုက်တာ ਨੇ ထပ်ပြီးဘာခလုံးနှိပ်ရလဲအဲ့ဒါလူတယောက်ကိုကျွန်တော်တို့ဖုန်းထဲမှာအချိန်ကုန်ခံပြီးရှင်းပြဖို့မလိုဘူးအခုကျွန်တော်လုပ်တဲ့ step တွေအကုန်လုံးကို background မှာသူက record လုပ်နေတယ် photo data အနေနဲ့ record လုပ်နေမယ်အဲ့ဒါကိုပြီးရင် zip file အနေနဲ့ပြန်ထုတ်ပေးမယ်ပြီးရင်ကျွန်တော်ပြပေးမယ်တော်တော်လေးရွေးရှင်းပါတယ်ဗျကျွန်တော်ပညာရေးပိုင်းမှာဆိုရင်လည်းဘယ် form တွေဖြည့်တာတွေပါတယ်ဆိုရင်ကျွန်တော် online မှာ article တွေရေးမဲ့လူတွေတော့ကိုဒီ step လေးတွေနဲ့တင်ကိုယ်တိုင်လုပ်ပြလိုက်တဲ့အတွက်ကြောင့်ဒီ step တွေကိုလူအယောက်1000ကိုလိုက်ရှင်းပြရမလို့လူအယောက်1000 digital ချပြလိုက်ရုံပဲအခုဒီမှာဆိုရင်ဒါပြီးသွားပြီဆိုရင်ဒီကလေးပိတ်လိုက်မယ်ဒီ website ကနေထွက်မယ်ပေါ့နော်sorry download လုပ်မယ် PDF ဓာတ်ပုံလေးကိုsave လုပ်လိုက်မယ် okay အခု website ထဲမှာကျွန်တော်ဝင်ပြတဲ့ကဏ္ဍပြီးသွားပြီအခုဒီ recording ကို stop လုပ်လိုက်မယ်ကောင်းပြီအခုပြချင်တာ main ကဒီရပဲဗျဒီထဲမှာဆိုရင်သူက step 1မှာဘာလုပ်လဲ step 2မှာဘာလုပ်လဲအကုန်လုံးရှိတယ် step 1မှာဆိုရင်ကျွန်တော်ကိုယ့်ရဲ့ Chrome ထဲမှာပဲရှိသေးတယ် photo တွေနဲ့မလာသေးဘူးသူတို့ comment လုပ်သေးဘူးဒီမှာကျွန်တော်တိတ်ချသူစာရေးပြထားတယ်ပေါ့နော်ဘယ်တဲ့သူ step 1မှာဘယ်သွားလဲ step 2ဘယ်သွားလဲ step တွေနဲ့အကုန်ပြောပြပေးမယ်ဒီမှာ step 19မှာဆိုရင် photo ရွေးပေးတာတွေ step 20မှာဆိုရင်ဒီ photo ကိုကျွန်တော် photo တွေပြောင်းတယ်ပြောင်းပြီးတော့ mouse point လေးထောက်တဲ့နေရာအစားသူပြပေးတယ်ပေါ့နော်ဟုတ်ပြီဒီမှာ image ကို continue နှိပ်လိုက်ပြီကောင်းပြီသူ generate လုပ်ပြီးတော့ image ထုတ်ပေးတယ်အဲ့ဒါကိုကျွန်တော်ပြန်ပြီးတော့ save ပြန်လုပ်မယ်ဒီမှာ save လုပ်တဲ့အကွက်ကစားလို့တီးတန့် screenshot ရိုက်ပြီးတော့ photo တွေစီပြီးတော့လောက်ရမယ့်အခြေအနေမှာမရှိတော့ဘူးပေါ့နော်ဒီ step recorder ကတော်တော်လေးကိုလွယ်ကူရတယ်အဖွဲ့ထဲမှာဒီခေါင်းစားမခံရတော့ဘူးပေါ့နော်တကယ်ချင်းနေကြတယ်မှာကျွန်တော်ပြောခဲ့တဲ့အရာလေးကသင်တို့တော့ကိုအကျိုးရှိမယ်လို့ကျွန်တော်မျှော်လင့်နေနောက်ဒါမျိုးစိတ်ဝင်စားစရာကိစ္စတွေနဲ့အတူတွေ့အောင်ကျေးဇူးတင်ပါတယ်